င်္ဂလာပါမင်္ဂလာဆိုမဲ့တချင်အကျွန်တော်ဆိုမဲ့တချင်ဟုံးမြင်တဲ့အတိုင်းပဲเนาะတယောက်မှတော့ထိုင်ကုန်တော့မရသေးဘူးအဲ့တော့စိတ်ကိုအေးထားပါเนาะ Maybe surrounded by a million people I still feel alone but wanna go home I miss you you know And I've been keeping all these letters that I wrote to youOn a line or two I'm fine baby how are you I will send them but I know that it's just not enough My words are cold flat You deserve more than that Another aeroplaneAnother sunny place I am lucky I know Just want to go home I got to go home Let me go home တချင်းကြိုက်တယ်ခံစားမှုလေးထည့်ပြီးတော့ဆိုတက်တာလေးလည်းကြိုက်ပါတယ်ကျေးဇူးတင်ပါဓမ္မဆုံးခေါင်ကတော့သူ့အတွက်ဖြစ်သင့်ပြီနော်ဘုဒ္ဓဘောကြပါလေမိုက်လေကျေးဇူးတင်ပါမှာသွားတဲ့ဥစ္စာတော့ကိုယ့်အကူရောသိရနော်ထိုင်ကုန်နံပါတ်1ကိုယူပါကျေးဇူးတင်ပါနော်ကဲခေါင်းထဲတော်တော်မောတော့ဒီနေ့ပြောင်းသွားတာမှန်တယ်ပြောင်းတော့ပိုဆိုးသွားတတိယလိုင်းနဲ့လိုင်း